Channel 2. This is Radio Free Asia. The following program is in Burmese. Mingla ba khmyar. Di ni 2018 khu ne January la 30 ye dabu rwe la san 14 ye inga ne nya lulat de a sha tan RFA season le go American Bureau su Washington DC myo daw ka ni sa bi a tan hmin ne ba bi khmyar. ကျွန်တော်တင်အောင်ခိုင်ပါကျမကခင်ခင်ဤပါရှင်အခုထုတ်လွှင့်မဲ့အစီအစဉ်တွေကိုလိုင်းနိုမီတာ20နှစ်ကီလိုဟက်စ်13003 ໃສ່ဝင်သားရဲ့သတင်းတွေကိုလည်းထုတ်လွှင့်ပေးဖို့ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါသတင်းတွေပြီးမှာတော့အဓိကကတော့ကျွန်တော်တို့ပါတီဝင်အချင်းချင်းပါပဲပို့ပြီးတော့ဟိုညှိနှိုင်းဆောင်ရွက်တဲ့ပြဿနာတွေဖြစ်နေတာများပါတယ်ခင်ဗျာကိုစီဝေးမှာခြာပြီးရှင်းရမယ့်ပြဿနာကိုမရှင်းဘူးဥက္ကဋ္ဌသူတွေသဘောနဲ့လုပ်တယ်ချင်းချင်းညှိနှိုင်းတိုင်းမှုအများသဘောနဲ့သူပေါင်းဆုံးဖြတ်မှု NLD ပါတီဘိုစီကံထိန်ထိန်ရဲ့အဖွဲ့ကိုပြန်လဲဖွဲ့စည်းလိုက်တာနဲ့ပတ်သက်ပြီးဆက်သွယ်မှုမြန်ချက်ထဲမှာပြေဆုံးကြရမှာပါဒါပြင်လဲကချင်ပြည်နယ်တနိုင်းမှာဖြစ်ပွားနေတဲ့အစိုးရတပ်မတော်နဲ့ KIA ရဲ့တိုက်ပွဲနောက်ဆုံးချိန်နေနောက်ပညာရေးအသုံးစရိတ်တိုးမြင့်ဖို့ဆန္ဒပြတဲ့အကြောင်းမူကြောင်းသားတွေကိုကျောင်းကထုတ်ပယ်လိုက်တာနဲ့ပတ်သက်တဲ့ဆက်သွယ်မှုမြန်ချက်အပြင်နော
Sanapia Tonsu Murijao, Dignity Chonda Lizen Chonda Chondu Lizen Shiugo Chong Yanaraha, Tasanya Chong like Siman Kangway Puerye Losong Jeta Chitelu, Pinyay Winitana, Simin Pinya Uzi Tanaga Pio Bade. Agulu Chong Narigo Chong Todane Patebi Pianle Lekamusurale, Tasanya Chong and Siman Kangway Muneta Sami, Pinyay Winitanaga, Tita Tutnyon Jarara Mashibulu, Simin Pinya Uzi Tana Tudia Nyonja Mujo, Uo Menga Pio Bade. အဲ့ဒီចောင်းထုတ်တာကတော့ចောင်းနေနေပဲဆိုင်နေခင်ဗျာကျရနာဘုံတက္ကသိုလ်ကចောင်းသားကိုចောင်းထုတ်ဖို့ကကျရနာဘုံတက္ကသိုလ်ရဲ့စီမံခန့်ခွဲရေးအဖွဲ့ကထုတ်တာခင်ဗျာပြန်လက်ခံဖို့ဆိုရင်လည်းကျရနာဘုံတက္ကသိုလ်စီမံခန့်ခွဲရေးအဖွဲ့ရဲ့ဆုံးဖြတ်ချက်နဲ့ပြန်လက်ခံရတာခင်ဗျာကျွန်တော်တို့ရုံးနေနေကတော့ဘာမှမပြောဘူးခင်ဗျာကျွန်တော်တို့အစီအစဉ်ပညာဝစီဌာနအနေနဲ့ကတ
Soyen, Yanabon Tekdoga, Jonas, Jondu Saliu, Yamedin Nibinya Tekdoga, Setu, Metila Siway Tekdoga, Chaune, Metila Nibinya Tekdoga, Tu, Munyan de Grigoriga, Leu, Sakain Pinya Yega, Tou, Metila Tekdoga, Ku, Suzuba, Jonda, Jondu, Lizene Siago, Jong, Yanatara Pipare, Sanabia, Jonda, Jondu Rue, Tonsu Mune Patebi, Pinya Winitana, Tawen Sidu Riga, Bigger Zanwaila, Nesetni Yeni Yaga, Toyo Twison, Swinny Gabime, Pile Mumiashika, Gabahu, Jonto Kanade Dre, Jonda Luciamu, Taman Bobola, and Le Twison, Swinny Lanyangani, Pishin Dama Pipi, Lad Lomaro, Jonto Kanade Kisane Patebi, Jonda Rene Twison, Bu, Swinnebu, Season Machide Bulo, Uo Minga Piobade, Didino RF. ဖေးတရင်တော့မတ်သက်စုအောင်ပြေးဖို့ခဲ့တာပါပညာရေးအတုံးစီအတုံးမြင်ပြေးဖို့ဆန္ဒပြတာကြောင့်ကျောင်းထုတ်ခံထားရတဲ့သူတွေကိုကျောင်းပြန်တက်ခွင့်ပေးဖို့စကိုင်းပညာရေးတက္ကသိုလ်မှာကျောင်းသားကျောင်းသူတရားကျော်ဒီကနေ့ဆန္ဒပြတောင်းဆိုကြပါတယ်အစိုးရအနေနဲ့ကျောင်းသားတွေရဲ့တောင်းဆိုချက်တွေကိုလျှို့ရှုမထားပဲဆန္ဒပြရမှာပါဝင်တဲ့လျှို့ရှုမထားဖို့ဒီဆန္ဒပြရမှာပါဝင်တဲ့စကိုင်းပည
ပြန်လာတဲ့ဦးတောင်းစုံနေတဲ့ကျွန်တော်တို့ចောင်းသူចောင်းသားတွေတော့ဒါပထမဆုံးရှင်းလိုက်ပါအဲ့ဒီအတွက်မှာဆိုရရနေပြီးတော့တုံးတရားတုံးပြန်လာအောင်မရှိဘူးကျွန်တော်တို့လုံးဝလေးလေးရှုထားမယ်ဆိုရင်ကျွန်တော်တို့ဒီဘုဒ္ဓမီဆက်လက်တိုက်ပွဲဝင်မှာဖြစ်ပါပြညာဤအတုံးစိတ်တုံးမြင့်ပေးဖို့အတွက်မန္တလေးမြို့ကရတနာဘုံတက္ကသိုလ်အတွင်းမှာပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကနေ25ရက်နေ
ဒီနေ့ကျောင်းသားကျောင်းသူတွေကိုကျောင်းကနေထုတ်ပေးတာကိုကန့်ကွက်ကြောင်းနဲ့ကျောင်းထုတ်ခံရတဲ့သူတွေကိုကျောင်းပြန်တက်ခွင့်ပေးဖို့အရက်ဖက်ဖွဲ့စည်းတွေကသဘောထားညီညာချက်တွေထုတ်ပြန်ပြီးတောင်းဆိုနေကြပါတယ်ဒီသတင်းကို RFA သတင်းတော်မခေမနီပေးပို့လိုက်တာပါရှင်နိုင်ငံရေးအကျဉ်းသားဟောင်းတွေနဲ့သူတို့ရဲ့မိသားစုဝင်တွေအတွက်ပညာရေးကျန်းမာရေးလူအပ်ချက်တွေကိုလူမှုရေးအရကူညီပံ့ပိုးကူညီဖို့အစီအစဉ်ရှိမရှိဆိုတဲ့မေးခွန်းကို အခုပြန်လည်စတင်တဲ့စတမအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာမေးမြန်းဖို့တင်ထားတာပယ်ချခံလိုက်ရပါတယ်။လွှတ်တော်ဥက္ကရာကဒီမေးခွန်းကိုမမေးဖို့ခေါ်ပြောခဲ့တယ်လို့မေးခွန်းတင်ခဲ့တဲ့မင်္ဂလာတောင်ညွန့်မြို့နယ်တိုင်းလွှတ်တော်ကုစလေဦးလာထေးကပြောပါတယ်။ကျွန်တော်တင်လိုက်တဲ့မေးခွန်းကတော့ဒီအစီအမံပြည်တဲ့နိုင်ငံရေးကျင်းသားဟောင်းဒီနိုင်ငံရေးကျင်းသားဟောင်းဒီမိသ
ဒီနေ့ဆက်တင်တဲ့စတမအကြေမြောက်ရန်ကုန်တိုင်းဒေသကြီးလွတ်တော်တွင်းရတာဖြစ်ပါတယ်ဒီနေ့စတင်တဲ့စတမအကြေမြောက်ရန်ကုန်တိုင်းဒေသကြီးလွတ်တော်တွင်မေကွန်မေးမြန်းမှုအတွက်လွတ်တော်ကိုယ်စားလှယ်ဦးလာဒေကမေကွန်ကိုးကုကြိုတင်ခဲ့တာဖြစ်ပြီးတော့တခုအပေခန်းအားကြောင့်မေကွန်ရှိခုသာမေးမြန်းခွင့်ရမှာဖြစ်ပါတယ်လက်ရှိနေနေကတော့အချင်းတော်တွေထဲမှာနိုင်ငံရေးအကျဉ်းသား 50 ပြတောင်းဆိုဝဲဦးဆောင်သူကိုပုံမှန်19နဲ့ဖမ်းမြို့မှာရဲစခန်းကဒီနေ့မှုဖွင့်လိုက်ပါတယ်။လေယာဉ်မြေပြဿနာတွေအမြန်ဆုံးဖြေရှင်းပေးဖို့ဆန္ဒပြပွဲကိုရဲကတာစီပြီးပုံမှန်19နဲ့အမှုဖွင့်လိုက်တာဖြစ်တယ်လို့တရားစွဲခံရသူ88ကင်းရေမျိုးဆက်ចောင်းသားများလူမှုဖွံ့ဖြိုးရေးအသင်းရဲ့ဥက္ကဋ္ဌဦးစောမောင်ကြီးကပြောပါတယ်။ဒါအဓိကတော့ကျွန်တော်တို့ကခရိုင်အုပ်ချုပ်မှုလိုမရှိ
ဒီကထားပြီးတော့စနပ်ဖို့လို့ရင်းချပါတယ်ကျွန်တော်တို့ဒီရှင်ဘုရားနာဟိုအစဉ်ဆုံးချင်းမတို့တားမိတော့ရေဆက်မတော်ကြမိပြန်ရတယ်ဒီဒီတိုင်းကကျွန်တော်ပုံမှန်စက်ကျင်တဲ့အခုကမှုခင်ကြီးကြတယ်စနပ်ပြဝင်ပန်ပါဝင်သူ 50 လောက်ကပြည်သူအတန်းနားမထောင်တဲ့ခဲအုပ်ချုပ်ရေးမှုလိုမရှိကြောင်းအချင်းပြဝင်နှန်းတွေကိုထိရောက်စွာရေးယူပေးဖို့လက်ရမြေပြဿနာတွေကိုထိရောက်စွာဖြေရှင်းပေးဖို့အစိုးရရဲ့မြေယာမူဝါဒလမ်းညွှန်တိုင်းကောင်းထဲဖို့စတဲ့ဖိနိုင်းတွေကြွေးကြော်တန်တွေနဲ့ဖအံ့မြုပ်အာဇာနည်ကြောက်တိုင်ခွင့်ကနေချီတက်လာရာရွှေရင်မျိုးဖျားရှိအကြောင်းမှာရက်တက်ဖွဲ့ရလူစုခွဲပြီးဥဆောင်သူကိုဖမ်းဆီးလိုက်တာဖြ
Eka Chautanjo Dre, Data Gan Down Nurega, Shisashik in Muse Jamia, Pumyo Yung Tango Tangjaza Re Bebo Tabi, Kuni Pieshin Bebo Downso Tare Lule Diabare, Natonsa Tongu Negani Dine T Leami Petanarego, Soya Pega, Pieshin Song Yet Dari Ane Lu Uso Mangia Biobare, Didingo Arafet Rinda Kucholi U Bebo Lai Daba. မန္တလေးတိုင်းဒေသကြီးအတွင်းလေယာဉ်မြေပြဿနာတွေအတွက်နဲ့တိုင်းဝန်ကြီးချုပ်နဲ့တွေ့ဆုံခွင့်ရဖို့အတွက်တောင်သူ 50 လောက်ကဒီနေ့မန္တလေးတိုင်းအစိုးရအဖွဲ့ရုံးရှိမှာတောင်းဆိုခဲ့ကြပါတယ်။ဝန်ကြီးချုပ်နဲ့တွေ့ခွင့်ရခဲ့ရင်အချင်းကြခံနေရတဲ့တောင်သူတွေကိစ္စကိုတင်ပြသွားမယ်လို့ပြင်ဦးလင်းမြို့နယ်ပြင်စာကြီးရွာကတောင်းသူဒေါ်မြင့်မြင့်ဝင်းကပြောပြပါတယ်။
ဟန်စီထားတဲ့တောင်းတာတောင်သူလေးတွေကိုလည်းဟိုဘောအမြန်လှုပ်စေခြင်းနဲ့ကျမတို့ရဲ့တောင်သူလေးတွေမိသားစုနောက်မိသားစုတွေလည်းထုံးမှလှုပ်စားစရာလည်းအခက်အခဲနေဖြစ်နေပါတော့ဒီထောင်ကိုလည်းထောင်ဝင်စားလည်းမှလည်းလာတွေ့ရအချုပ်သွားဖို့ရလာတွေ့ရပြင်ဦးလွင်သွားမယ်ရုံချင်းဆိုလို့ရှိရင်လည်းနောက်မှစားစရာတောက်စရာတောင်လုံးမမရှိတော့ဘူးရုံသွားမယ်ဆိုကားကားတောင်မရှိတဲ့ဟာတွေဆိုမိသားစုလေးတွေတွားတာအခ
ဝန်ကြီးဦးစာနီအောင်ကလက်ခံတွေ့ဆုံခဲ့ပြီးဝန်ကြီးချုပ်နဲ့တွေ့မဲ့တောင်သူစီရင်ကိုအစိုးရအဖွဲ့တန်းတင်ပြပေးမယ်လို့လည်းပြောပါတယ်။မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်နဲ့တောင်သူတွေတွေ့ဆုံဝင်ရဖို့အတွက်လွန်ခဲ့တဲ့နှစ်ဒီဇင်ဘာလ12ရက်နေ့ကလည်းတောင်သူလယ်သမားတမကအဖွဲ့ဝင်20ခန်းကစာတင်ပြီးတောင်းဆိုခဲ့ပေမယ့်တွေ့ခွင့်မရတာကြောင့်တောင်သူတွေကအခ
ပြည်တံချမှတ်ခံသူ30ခန့်ရှိတယ်လို့လေသမားကြီးဆောင်ရွက်နေသူတွေရဲ့စာရင်းတွေရသိရပါတယ်ဒီသတင်းကို မင်းမြန်းနဲ့ကိုစလဲဖြစ်တဲ့ဦးရဲမြင့်ဆွေကပြောပါတယ်။ဆိုရတဲ့လက်ထက်မှာတသိမ်းမြေတွေပြန်ပေးတာတွေဟာမရှိသလောက်ဖြစ်နေပြီးတသိမ်းမြေပြန်လဲဆွတ်လို့ဖို့မင်းမြန်းရမှာလဲတိတိကျကျဖြေကြားခြင်းမရှိဘူးလို့တနင်္သာရီတိုင်းမြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုစလဲဦးရဲမြင့်ဆွေကပြောပါတယ်ရှင်။ ဒီအမှုပိုင်းကိုအားလဲတယ်ခုလက်ရှိတတိယဒီသူကပြောလက်ထက်မှာပြန်ပြီးတော့ပေးတယ်လို့ကိုသိပြီးတော့မကြားသလောက်ကိုလည်းပါတယ်ပေါ့နော်အရင်တင်ထားတဲ့အမှုတွေလည်းအခုစီးစစ်ဆောင်ရဲ့ဆယ်ပဲဖြစ်နေတာအဲ့ဒါလေးအားမရတဲ့အပိုင်းဖြစ်ပါတယ်ဒီကတော့ဒီခုပြန်ဖြည့်စီချင်တာပေါ့နော်ပြန်ပေးနိုင်ရင်လည်းပေးမယ်မပေးနိုင်ရင်မပေးတော့ဘူးမပေးဘူးဆိုရင်လည်းအဲ့ဒါသစ္စာရအတ်မှတ်ထားတ
တက်သိမ်းမြေကိစ္စနဲ့ပတ်သက်ပြီးဦးရဲမြင့်ဆွေရဲ့မေးမြန်းမှုကိုတနင်္လာနေ့တိုင်းဆွေးရဖွဲ့ဝင်စိုက်ပျိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝင်ကြီးဦးမြင့်ဆန်းကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။တနင်္လာနေ့မြို့နယ်မှာအမြောက်တပ်ရင်းကတင်းယူထားတဲ့မြေဧကတ်1000ကျော်ရှိပြီးအဲ့ဒီထဲကမြေဧက2500အတွက်မူလပိုင်ရှင်23ဦးကို2100ကုနှစ်ကငွေကျပ်66တိန်းကျော်ပေးရခဲ့ပါတယ်။ ကျော်ကျေးမြူရဲမော်လုံးကျွရအစုကဥက္ကမောင်စိုးပါတောင်သူ50လေးဦးမှုကိုလေယာဉ်မြင့်တဲ့အချားမြင့်များတင်ဆက်ခံရမှုပြန်လည်စစ်ဆေးရေးဗဟိုကော်မတီထံကိုတင်ပြပြီးလက်ရှိမှာခရိုင်မြေစစ်ဖွဲ့ကိုပြန်လည်စစ်ဖို့ချပေးပေမဲ့ရှစ်လကြာတဲ့အထိဆက်လက်ဆောင်ရွက်တာမရှိဘူးလို့လည်းဦးရဲမြင့်ဆွေကပြောပါတယ်။တနင်္လာနေ့တိုင်းဟာတပ်မတော်တပ်ရင်းတပ်ဖွဲ့တွေများတဲ့တိုင်းဒေသကြီးတစ်ခုဖြစ်
ဒီကနေ့2014ခုနှစ်အမြောက်တမတစ်ခုရှိပြီး1996နှစ်နဲ့2019နှစ်တွေမှာတိုးချဲ့ဖွဲ့စည်းထားတာလို့လည်းသိရပါတယ်ဒီသတင်းကိုRFA သတင်းတော်ကိုကြော်လွင်ဦးပေးပို့လိုက်တာပါရှင်တနိုင်းမြို့နယ်အတွင်းမြမတ်တမတော်နဲ့ကချင်လွတ်မြောက်ရေးတမတော်တို့ရဲ့တိုက်ပွဲတွေကြောင့်ပရင်းမော်တွေကနေထွက်ပြေးလာသူ 3900လောက်ဟာဒီကနေ့တနိုင်းမြို့နာကလမုန်ကိတ်ကိုရောက်ရှိလာပါတယ် အမျိုးသားတွေကတော့တမတော်ကထိမ့်သိမ်းထားပြီးချောင်းဝကနေမလွတ်သေးပဲစီစစ်ပြီးမှလွတ်ပေးမယ်လို့သိရတဲ့အကြောင်းနဲ့အဲ့ဒီမှာရိတ်ခပြတ်နေတယ်လို့လည်းလာရောက်သူတွေထံကနေသိရှိရတဲ့အကြောင်းအမည်မဖော်လို့တဲ့အစိုးရဝန်ထမ်းတယောက်ကပြောပါတယ်။ဒီကနေ့ကလေးတွေကမိသားတွေမလွတ်သေးဘူး။သူတို့ကစီစစ်အုံးနဲ့ဆိုလာတိုးတယ်တဲ့။သူတက္ကသိုလ်ကချောင်းဝမှာမော်တော်နဲ့ထွက်လာပြီးမှချောင်းဝမှာပုံကြ
ကျွန်တော်တို့ခုနလေးပြောနေတဲ့အားသူတို့ပိုက်ဆံနေစားစားနေမရှိတော့ဘူးလို့ပြောနေတယ်။တနိုင်းမြို့ကိုရောက်လာတဲ့ထွက်ပြေးလာသူအရက်သား800နဲ့1000ကျားရှိတယ်လို့ဒေသခံတယောက်ကလည်းပြောပြပါတယ်။ဒဏ်ရာရှိသူတချို့ကတော့တနိုင်းစေယုံမှာကုသနေတယ်လို့သိရပါတယ်။ဒီကနေ့ရောက်လာသူတွေထက်ကအမျိုးသမီးနဲ့ကလေးနှစ်ဆယ်ကျော်ကတော့သူတို့နေရာစုရေကိုပြန်ဖို့အတွက်အာဏာပိုင်တွေကစီစဉ်ပေးလိုက်ပြီးအများစုကတော့
Sema, Kula Tamaga, Duka de Miasaya Mahaminjio, UNHCR Pawimbo, Bangladesh Nem Yamaru, the Botuni Gejare, Lutia Bare, Eddie, the Botuni Jeja,
Bangladesh Asoyaga Kauyu Tare Dukha Deruye Koye Chelle Matane UNXIAGA Kauyu Tare Dukha De Mitazure Chelle Drego Bangsama Pipare Leshima Chelle Pele Ha Lunye Chilare Dre UNXIA Net Wodu Lima Yito Jama Pichao February Labatama Dre Ma Lima Yito Name Lumyo Liajao Bangladesh Asoya Yashi to Ua Biovare UNXIA Sinye Ya2022ခုနှစ်ဩဂုတ်လ26ရက်နေ့ကစလို့ဘင်္ဂလားဒေ့ရှ်ကိုဝင်လာသူဒုက္ခသည်ဦးရေ6သိန်း4000ကျော်ရှိခဲ့ပြီးဒီဇင်ဘာ22ရက်နေ့အထိဒုက္ခသည်လူဦးရေစုစုပေါင်း8သိန်း6000ကျော်ရှိလာခဲ့ပါတယ်ဒုက္ခသည်တွေကိုမြန်မာပြည်ပြန်မလာမေးရင်အများစုကမပြောင်းခြင်းဘူးလို့ဖြေကြားကြောင်းဒါပေမဲ့ရခိုင်ပြည်နယ်တွင်းမှာအခြေအနေတွေပိုပြီးတိုးတက်ကောင်းမွန်လာတာနဲ့အမျှနေရပြန်လိုသူတွေပိုပြီးများလာမှာ
Yuaga, Russian Nanga group, Kitten Weber Labade, American Nanganyai, Winitana, Pyogwenya do, Helter Norton, Pyoja, Ya, Nimali Dagu, Rashaga, Sukwai, Tonze, Amusa, Dailing in a Yamcha Mesu, the Tin, a tea pitters to ye, Taha Lu Quinye, Tinsha, Chubonida, Sitagu, Rashaga, Lenne Pisidu, Sele Pambunida, Pitta, Jo. American Pironzugaro, Nanganaga, Taiwan, Miazune, do, Nema Sitago, Lene, Siye, the Nane, the Chas Siye, Sanya, Nibinari, Matobangera, Sezunet, Chibi, Shibi, Pitejo, Tavime, Yakaibine, Petanane, Padebi, Ludadian Sanare, Nine, Dola, Kuzan, and Gadan, Kuni Gejo, the Chanangan Regale, Kuni Bambugejara, Pilu, Russia, Nine, Dilu Chema, Silenetwe, Yontate, Kuni da, Pibu, Tenelu, Piosu, Gabare. American and I went to a Piosu Jagu, Russia Suyaga, Pechalabi, Russia Nine, Siye Nibinya, Bubon Kuni, Songye, Nepatabi, Nanganga, Simi, Ubrego, Nale, Tishide, Jo, Agulu Suyagu, a year signing Mam Hopulu, the Mraya, Pioye Su, when she do Gasubare, Russia to the Dudia Tamra Gawai, Winigale, Russia, Ye, Su quite don't say amusa, Dailing in Reha. Nyama nangaya nemi chocha kawa yine, a champa chinyo murigu kawa den yama, Nyama lida dwe diga taka yi yin li yini pilali melu piosu bade. The rain season betama by my shame, Majakimala set the mimi chadrin at the people chadriu nasi yamaba. RFA nyabe by season is sebi than winimarikmia. เมื่อกี้ยังอยู่ปัตมาตรงที่เอเนลีปาร์ตี้เนี่ยเสร็จตัวมีมีนเจ็ดปุ๊กทุ่งเล่นไปบุษีเดมาลักเมียฮัลโหลเชนมีตาจิมุกเรซีพ่อเจ้าปาร์ตี้เอเนลีเย่บุษีกันทิ้งตัวอีพ่อเอโก้บุษีล้มมือสาวพ่อเวงอุ่นยังเวงอุ่นสาวบีพ่อเวงโก้อุ่นเน่มันนี่ก็เปลี่ยนมีพ่อสีเล็กไปเลยที่พ่อเย่เชื่อลงเงินสินเนี่ยปัตตาบีพ่อมาป่าวเวงเนี่ยดอกเตอร์มิวยงโก้จะมาเสร็จตัวมีมีนทาร่านาเซนในมาเลเซีย ကိုအန်ဒီပါတီယာဘဟုစီကံထိန်သိမ်းရဲ့အဖွဲ့ကိုလေပြန်လဲဖွဲ့စည်းတာပါလဲရှင်ဟုတ်ကဲ့ဟိုကျွန်တော်တို့ဘိုးကော်မတီအစည်းအဝေးမှာကျွန်တော်တို့အန်ဒီပါတီရဲ့လုပ်ငန်းကော်မတီတွေကိုဟိုဖြည့်ဆက်ပြင်ဆင်ပြီးတော့ဖွဲ့စည်းသွားမယ်ဆိုတာကျွန်တော်ဆုံးဖြတ်ချက်ချပါတယ်ခင်ဗျာအဲ့ဒါကြောင့်အဲ့ဒါနဲ့အညီဘိုးစီကံထိန်သိမ်းရဲ့ဖွဲ့တဲ့ပြီးရင်တိုင်းနဲ့ပြ
ဒီပါတဲ့အခါမှာစီကံထိန်းသိမ်းလုပ်ငန်းတွေလုပ်ကြရမှာအားနည်းချက်ရှိလာလို့ပါဟုတ်ကဲ့ဆိုတော့အခုလက်တလုံးမှာဘာတွေလုပ်ဖို့ရရှိမလဲရှင်ကျွန်တော်ဒါလောစရောပြင်ဆင်ဖွဲ့စည်းပြီးရင်တော့စီကံထိန်းသိမ်းအပိုင်ကိုပြီးတက်တက်မှန်မှန်လုပ်သွားမှာပါခင်ဗျဟုတ်ကဲ့စီကံဒီထိန်းသိမ်းရေးဆိုတဲ့နေရာမှာပေါ့လေဥပါတိတွင်မှာစီကံချုပ်ဖောက်မှုတွေဆိုလို့ရှိရင်ဟိုဘာတွေကအများဆုံးဖြ
ဟုတ်ကဲ့ကိုစီဝေးမှာချပီရှင်းရမယ်ပြဿနာကိုမရှင်းဘူးပုခရာတူတွေတဘောနဲ့လုပ်တယ်ချင်းချင်းမြိုင်းတိုင်းနဲ့များတဘောနဲ့သူပေါင်းဆုံးဖြတ်အဲ့ဒါမျိုးတွေအားနေတဲ့အခါမှာကျွန်တော်မကျေနပ်ဖြစ်ပြီးတိုင်ကြလိုက်ရပါတယ်ဟုတ်ကဲ့ဆိုတော့ဒီစီမင်းစီကန်ချုပ်ဖောက်မှုတွေနဲ့ပတ်သက်ပြီးတော့ဟိုဘယ်လောက်ထိရေးယူရတာမျိုးတွေရောရှိပါလဲရှင်ပြင်ထန်တာကတော့ကျွန်တော်ပါတီဝင်
ဒီရှင်တန်တိုးတက်ဖို့အတွက်ကဘယ်လောက်အရေးကြီးရလို့ဆရာအနေနဲ့ပြောနိုင်မလဲဆရာ။အော်ကျွန်တော်တို့ကဒီမတ်ဆောင်နာနိုင်ငံသားတွေအကုန်လုံးနဲ့ဖွဲ့စည်းထားတဲ့အခါကျတော့ကျွန်တော်တို့အဖွဲ့ရဲ့ဒီလုံငန်းအောင်မြင်မှုမှာကျွန်တော်တို့ကအချိန်တွေရပါတယ်ခင်ဗျ။
ဒီကနေပဲကျွန်တော်တို့အဖွဲ့ဝင်တွေရဲ့ညီညွတ်ရေးကိုထိန်းသိမ်းရပါမယ်။ဒီကခိုင်မာမှုမရှိဘူးဆိုရင်ကျွန်တော်တို့အဖွဲ့ဝင်တွေကြားမှာဥပဒေမစိုးမိုးတဲ့နိုင်ငံတစ်ခုလိုပဲဖြစ်ဖြစ်သွားမယ်။ဟုတ်ကဲ့အခုလက်ရှိမှာဒီပါတီရင်းပေါ်လေးဒီစီကံထိန်းသိမ်းရေးပိုင်းတွေမှာနော်ဟိုအခက်အခဲဆိုလို့ရှိရင်ဘာတွေရှိနိုင်မလဲဆရာတို့အနေနဲ့ဘာတွေကျွမ်းနိုင်တယ်လို့ပြောနိုင်
ปาร์ตี้ลงงานนี่ตั้งแต่เนี่ยเราลงเชียร์จํานวนว่าดูรู้ว่าซีโยงน่ะจะဖြစ်ပါတယ်ခင်ဗျာเนาะပါတီရဲ့လုပ်ငန်းတွေတွက်လက်လှမ်းလာမယ်လူနဲ့ထိတွေ့မှုเนาะပို့ပြီးတော့လွယ်ကူမြန်ဆန်လာမယ်ဆိုရင်ကျွန်တော်တို့ကလူလူကိုစီယုံတာဖြစ်ပါတယ်ခင်ဗျာဟုတ်ပါတီရဲ့လုပ်ငန်းတွေတွက်လက်လှမ်းလာမယ်လူနဲ့ထိတွေ့မှု น้อมโปบี้တော့ลွယ်กูเมียนซันลาเมย์ဆိုရင်ကျွန်တော်2014အတွက်ရေကောက်ပွဲအတွက်ဒါချုပ်ပြင်ဖြစ်စင်းရင်းလည်းပြင်ဖြစ်ပါတယ်ဟုတ်ကဲ့ဆရာအခုလို့ပြပြတာကျေးဇူးများကြီးတင်ပါတယ်ရှင်โอเคကျွန်တော်လည်းဒီလူတွေကိုအခုလို့ပြောဝင်ရတယ်ဒီလူတင်ပါတယ်အဲ့ဒီပါတီဘိုးစီကန်ထင်းသိမ်းရေးအဖွဲ့ကိုမနေ့ကပြန်လဲဖွဲ့စည်းလိုက်တာနဲ့ပတ်သက်ပြီးအဖွဲ့ဝင်တအုပ်ဖြစ်တဲ့ဒ
ဒီတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးတော့ဒေတာတွင်နောက်ဆုံးအခြေအနေတွေကိုကရအိုအဖွဲ့ကပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးနော်ဘူးကိုကျွန်တော်ဆက်သွင်းမြင်မြန်ထားပါတယ်ခင်ဗျာ โอเคကရအိုနဲ့ပေါ့လေဒီအစိုးရတပ်တွေနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေပေါ့လေဆိုတော့နောက်ဆုံးအခြေအနေတွေကျွန်တော်ပြောပြပေးပါဦးခင်ဗျာ နောက်ဆုံးအခြေအနေကတော့ဟိုတနိုင်းဘက်မှာအဖြစ်နေဆုံးဖြစ်ပါတယ်တိုက်ပွဲကတော့တနိုင်းမြို့နယ်ပေါ့ကေရတက်ယူဆယ်လေးနေနေဘက်မှာအဲနှစ်ခုနှစ်ရက်ကနေဆက်တက်လို့ဖြစ်ပါရဒီနေ့အခြေအနေကတော့ခုတတိကတော့တိပင်းထန်တဲ့တိုက်ပွဲတွေကြီးနေခုတတိကတော့မတက်သေးပါဘူးဒါပေမဲ့ပြီးတို့လို့သူဒီပင်းနေတဲ့ပြီးတို့လို့သူအပြန်ထွက်ဖို့လမ်းကြောင်းချနေတဲ့ဆိုတဲ့တဲ့တင်တော့ထွက်ပါတယ်ဒ
ကျွန်တော်ကမန်းတာတော့အတုံးထောင်လောက်ရှိမယ်လို့ထင်တယ်လို့ပြောတယ်အတုံးထောင်လို့ပြောတယ်ကြားတယ်တနိုင်ဘက်မှာလေတကယ်တော့ဒီအစိုးရတပ်ကနေပြီးတော့ဒီလူတွေဘောထွက်သွားဖို့ဆိုပြီးတော့စာရီဖြန့်နေတာဒါလွန်ခဲ့တဲ့လတွေထဲဖြန့်နေတာလေဆိုအိုက်ဒီယာတွေလူတွေတိမ်းနေချီပြီးတော့ထွက်သွားပြီးလို့သိရတယ်လေ So aku baca orang luar jalan ni dah lekam ya. Cuaca ramah macam ni, dah macam aku jalan ni le di lutu juga ramah. Di ni kan dia bo, ni dah kan dia le sih le. Nampi ramah, cuy mori bo, in mori macam tu di wajah de sekali ya di le jantah de sura ada songa bo. Tapi dia mesti no tu le jama ari cuy cinta de cuy tu dah de in tu dah de jantuk jantuk di song ni le tapi mungkin jalan ni dah pide. အများပိုင်းကတော့အကုန်လုံးကတော့ထွက်သွားကုန်ကြပြီအခုဖြစ်ပေါ်တဲ့တိုက်ပွဲတွေမှာပေါ့လေဒီအစိုးရဘက်ကလေကြောင်းကနေပြီးတော့တိုက်ခိုက်တယ်ဆိုတဲ့သတင်းတွေလည်းကြားရလေဘယ်လိုပုံစံမျိုးနဲ့တိုက်ခိုက်တာဖြစ်ပါသလဲဟုတ်ကဲ့လင်းကြံနဲ့ပြစ်ပါတယ်အဲ့မစစ်ခုနှစ်ဆစ်ရှိမှလင်းကြံနဲ့ပြစ်ပါတယ်လင်းကြံဆိုတာကတော့ အဲ့ဒီနဲ့တိုက်လေရင်ပေါ့ချက်ဖိုက်တာအဲ့ဒါမျိုးနဲ့လည်းတိုက်တယ်သူကစီစီတခါသေးလာပြီးမှဘယ်လိုဝေးမှာပတ်တယ်မှာတိုက်တယ်လို့တိုက်တာဖြစ်ပါတယ်ဆိုတော့အဲ့တော့လေအဲ့မှာရှိတဲ့ကြိုက်တက်တဲ့အခြေအနေရောဘယ်လိုရှိလဲခင်ဗျာစုပ်ပေးတာပါညာရောရှိပါသလားခင်ဗျာ အဲ့မှာဒီလိုတို့ရင်ထဲမှာပေါ့နော်ဆောင်ထဲမှာနေနေရာထဲမှာအဲဒီလင်းကြံဘုံဒီကြာလို့လူကနှစ်ယောက်ပြေးသွားတယ်ဆိုတော့အဲတန်ညာရဒါကတော့ဆေးရောက်တော့တန်ညာရဒါဒေတာနှစ်ယောက်ပြေးသွားတယ်ဆိုတော့သတိရပါတယ်ဆိုတော့လေအခုပြပိုင်းမှာမှာလေအခုတိုက်ပွဲတွေအခုလိုမျိုးခက်ဆစ်ဆစ်ဖြစ်လာပြီးတော့ဘာကြောင့်အခုအချိန်မှာမှာအခုလိုထိုးစစ်ဆင်လာတာလဲခင်ဗျာကျွန်တော်အဲ့ဒါလေးကျွန်တော်သု
ပေးတဲ့ပုံစံနဲ့အဲကုလိုမျိုးတကယ်ကျွန်တော်တို့လည်းတုံးတက်လို့ရပါတယ်။နောက်ပြီးတော့
เปลือกเนี่ยเอ็นซีเอเลมาทูตามมาพบกับชาติเป็นมีอยู่บอกว่าที่มาทูตที่สุดเลยเนาะตัวที่เลมมาทูขึ้นมาตัวลูจินเดที่ยี่จีเดตัวเป็กกันเนี่ยแต่ไม่ตัวเป็กกันเนี่ยยี่จีเอลูยูซายเดนี่อะไรมาเอ็มซูยิงเดียเจนโลกูตัวว่ากูรู้เท็จเท็จเท็จแต่กูเดียวติดกันนาเดโลยูซาโลยาบาร์เดแล้วมาตุ้งก็รอตัวลูเมื่อนั้นติดปุ่งดากรอ ตัวรู้เมื่อนั้นติดปุ่งดากรอที่เจ้าด่ารอดีที่อันตรายดีกูที่อาโมงตู้โพเร่คู่ทุกเดือนสุดเดือนอาทิตย์เนี่ยเกี่ยวว่าวันมือดีบอกน่าโอเชกไปเดือดตบมือเนี่ยกูรู้มือดีกระนั้นอยู่เดือดเย็นน่าโอ้สมรภูมิเป็นเย็นน่าที่มันสิ้นอยู่เนี่ยดีบอกไอ้เป็นมาตัวว่าเดือดแต่กูดีทุ่มสิ้นเวลาเลยลูกจันทร์เราเลยต้องทำดีไปเลย โอเคนอกจากนั้นจะมีอะไรดีมาเกี่ยวกับบริษัทวายเนี่ยปัจจัยโอ้บอกกูรีบอกเลยตักหาเนี่ยสูบอยู่ที่นี่จ้าเลยอะไรเอาตามจริงๆที่พี่เอารู้เราไม่อยากบอกว่าดีเอ็มอ่ะชีเนี่ยเด้เอ็มอ่ะตามวันทันส่งเนี่ยเด้บุกูดีจริงนะแต่ไม่ที่ที่จะเจอเราจริงๆเราไม่อยากเดี๋ยวยี่จีเด้บุกูดีเราไม่พินัยบอกโอเคจริงๆเราส่งทุกเมื่อเนี่ยนะที่เกี่ยวกับเนี่ยบอกเลยกูว่า ลานตาเรียวว่าเพี้ยสีนี่เรียสูบอยู่ที่อะไรเขมียาถ้าพี่ดูเรียวมันที่ไกลไหนมึงล่ะเขมียาลานตาสุดาพี่ดูรู้ทั่วแต่จู่ชีเดพี่ดูรู้ทั่วแต่เราที่ป่าเดถ้าเราผ่านป่าเดตัวเราเลยไปกู้เชนเนม่าที่เย่เชนเนียเราที่มาเนี่ยเชนมาตัวสิเลนเนี่ยที่ที่อาเด็กคนรู้ว่าเราให้การเนี่ยไปปูเดสุดเราไอ้ที่ลานจังหวัดแคบไปเดตบอมยูเนี่ย อันนี้ร้านตาเด็กแค่ตาพี่ป่าเลยสำหรับกุศลเช่นบอกเลยดีแค่ไอ้เนี่ยบอกเลยที่เชื่อใจเดี๋ยวร้านตาเราเป็นเราเราไม่อาชีพอะไรเลยเขมียาจีจีเดี๋ยวร้านตาเดี๋ยวเราไม่ฮู้กูบอกแต่เมื่อเอ้ยเดียงสุดเนี่ยเชื่อปอเนาะเอ้ยแบบสำหรับผมร้านประจวบมาร์ร้านเอ้ยตาจะซื้อแค่เดี๋ยวสุดเดี๋ยวจะดินเราไปชีพอะไรจานนั้นเราไอ้ที่จีจีเดี๋ยวร้านเราไม่ฮู้กูบอกเจ้าสิบ่าวเขมียากุศลเช่นเดียวเจ้าสิบ่าวไอ้เ
ဒီနေ့ကျွန်တော်တို့ကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ့ဒီလူထုတွေကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ့ဒီလူထုတွေကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ့ဒီလူထုတွေကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ့ဒီလူထုတွေကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ့ဒီလူထုတွေကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ့ဒီလူထုတွေကတော့ဒီမြန်မာနိုင်ငံရဲ့အခုကျန်းနေတဲ
Yumu Uaung Mingo, Jamaru Trinda Matas Suanga, Satomi Tavarisha. Janaria di Dinai Petta Domian Beboli, Sanapia Boma, the Sanapia Janarego, Jan Toda, the Ninesu, Elisa Shiyamshi Dabisuro, Janai Janarawa, we were Muria Trapo Nioli, Diana Suan in a patient in a man labo. Any Jan Toda or Jami Neve Sinegamia, Jeranabu Degaduga, Jamago, Jan Toguga, Jeranabu Degadu, Siman Kangwe, Poya Togamia. Okay. Jan Lekamuzo in a Jeranabu Degadu, Siman Kangwe, Poya, Sugachene, Jan Lekanakamia. Di Dinai Winitana in a New Jara. မျိုးခိုင်းစရာမျိုးမရှိဘူးလို့ပြောချင်တာမရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကိုလေးကျွန်တော်အဲ့ဒီရန်နာမုံမှာဖြစ်တော့ကျွန်တော်ရန်နာမုံမှာကျွန်တော်တောက်ချောင်းနေတာပဲကျွန်တော်ရှိတယ်အစားဆုံးအဲ့ဒီရန်နာမုံမှာဖြစ်တဲ့ကိစ္စဟိုကကျွန်တော်အခုမှပြန်ရောက်တာပဲလीကျွန်တော်မန်လေးမှာတောက်ချောင်းရှိနေခုမှနေပြီးတော့ပြန်ရောက်တာပဲဟုတ်သူရန်နာမုံတကူလည်းမဟုတ်ဘူးဆရာရဲ့မျ
ကျွန်တော်တို့အစီအစဉ်ပညာဦးစီးဌာနအနေနဲ့ကတော့အဲ့လိုဟိုကျောင်းထုတ်ပါပါညာညွှန်ကြားချက်ကျွန်တော်တို့တစ်ခုမှထွက်မလာပါဘူးခင်ဗျာကျွန်တော်အဲ့မှာကျွန်တော်တောက်လျှောက်ရှိပြီးတောက်လျှောက်လုပ်နေတာပဲဟိုဟာသူတို့ကျောင်းနဲ့တို့ဘာတို့လို့ပြောပါဘူးကျွန်တော်တို့ဘာမှမပြောပါဘူးဟိုကျွန်တော်တွေမဟုတ်ပါဘူးဟိုကလေဟိုကျွန်တော်ကအဲ့တဲ့ဝင်ပါနေလို့ပါကျွန်တော်တို့ညွှန်ကြားလို့ဦးစီးဌ
โอเคပါဆရာနောက်ဒီလိုမျိုးအခုထုတ်လိုက်တဲ့ပုံမှာလဲဒီចောင်းသားတွေကထပ်ပြီးတော့တောင်းဆိုတာတွေရှိလာတယ်ဆရာရဲ့အဲ့တော့ဒီလိုမျိုးចောင်းသားလှူရှားမှုတွေထပ်ဖြစ်ပေါ်လာရင်ဟောဒီကိစ္စတွေပုံမှာဒီဆရာတို့ဟိုဘိုင်းကဒီတာဝန်ရှိတဲ့ဝန်ကြီးဌာနအနေနဲ့ဘယ်လိုကိုင်းရွယ်ဖြေရှင်းသွားဖို့ရှိမလဲလို့ဆရာဟိုပါလေဟိုကျွန်တော်တို့ကတော့အခုရှေ့ကဖြစ်ခဲ့တဲ့အဖြစ်အပျက်
ကျွန်တော်တို့အဲ့တုန်းကကျွန်တော်နဲ့ညွှန်ကြုံးနေကြတဲ့ဝင်ရောက်တော့အဲ့လိုကျွန်တော်တို့တုံးတုံးဖလဲအကုန်လုံးဆွေးနွေးတာသူတို့ပြီးတော့ကျွန်တော်တို့ဘက်ကလုတ်ပေးနိုင်တာတွေလည်းအကုန်လုံးပြောတော့ကျွန်တော်တို့ကလည်းနောက်ပြဿနာဖြစ်လာလဲကျွန်တော်တို့ကအကြောင်းစရာတွေလေအကြောင်းစရာတွေဆိုတော့တွဲဆုံညီနိုင်ဆွေးနွေးတဲ့အလုပ်ပဲလုပ်မှာကျွန်တော်တို့ကတော့အခုဟိုဟာလေးဟိုစကိုင်းပညာရေးတက်တူ
ဒီနေ့သူ့ဟိုလုံးမယ်ထမားတယ်သူเจ้าနေရဲ့အနေထားတွေပေါ့လေနော်နောက်တစ်ခါဒီเจ้าသားတွေကเจ้าဆိုတာကဒီပညာရေးဘက်ချက်ကိုတုံးမြင်ပေးဖို့တောင်းဆိုဆန္ဒပြကြတာဆိုတော့ဒီဘက်ချက်ကသူတို့တောင်းတယ်လို့ပဲဟိုမလုံလောက်လို့လားပေါ့နော်ဆရာတို့လောက်ရကံရဆောင်ရွက်ရနေထားရောဘယ်လိုမျိုးရှိနေပါတယ်လဲရှင်နေလားဗောဗျာဘာကျင်လူကျင်ဆုံးကကျွန်တော်ပဲဥစား ကျွန်တော်အစင်းပညာဦးစီးဌာနမှာတရားသုံးတဲ့သုံးကြောင်းရှိတဲ့အထဲမှာပညာရေးကောလိပ်၂၅ကြောင်းကိုကျွန်တော်တာဝန်ခံတာအဲ့ဒီပညာရေးကောလိပ်၂၅ကြောင်းက၂နှစ်တင်ပြီးတော့ဘူလာရမ်းမြဆရာမွေးထုတ်တခုပညာရေးသွားတဲ့လမ်းကြောင်းတွေဟာဘူလာရမ်းမြဆရာကို၂နှစ်တင်တာနဲ့မလုံလောက်တဲ့အတွက်၄နှစ်တင်ကြောင်းနေဖြစ်ကျွန်တော်တို့ကပြင်ပါပြင်ပြီးတော့ဘူလာရမ်းမြဆရာတယောက်ကို၄နှစ်ထရိနင်ပေး
ကျွန်တော်ကျွန်တော်လူကျင်တာတော့ကျွန်တော်တောင်းတာပေါ့ကျွန်တော်ဘာတွေလူကျင်နေចောင်းဆောင်တွေလူကျင်နေစာသင်ခန်းအဆောင်တွေလူကျင်နေအိတ်ဆောင်တွေလူကျင်နေစွန့်လူကျင်တာတွေကျွန်တော်တောင်းတာပေါ့အဲ့တော့အိတ်ဆောင်တွေမှာဆိုခရင်တွေဘာတွေလူတယ်စာသင်ကုန်တွေလူတယ်ကွန်ပျူတာတွေလူတယ်ကျွန်တော်တောင်းတာပေါ့နောက်ဆက်၅ចောင်းလုံးကိုတပြိုင်နဲ့ဆိုလို့ကတော့ကျွန်တော်အဲ့ဘတ်ဂျက်ကျွန်တော်ဘတ်
song bener song satan. Ayo, disenyen, nolua. ต้องอยู่ว่าล่ะครับเนี่ยตะเจ็ดเท่เนี่ยก็ไม่อยากอูครับเนี่ยไอ้เราสาธุชนเจ้าหน้าที่เจ้าหน้าที่ปัญญาไปแจกโตเมียนไปโตตองสุสันนาปะตรุเนเนี่ยตะเกโกบัดเจ็ตก็เลยโลอะเนี่ยโลตองน่ะမျိုးท้าขันเนี่ยสวยตบอမျိုးตรุเยโหวานี่เนี่ยก็ไม่ติดอูครับปัญญาปัญญายิมาปะสันโลเนี่ยก็ตีจาบ่ยาตะไหนกันลงบัดเจ็ตดีอูตีได้อภเสียดีอ่ะกะวินเนี่ยดูจิตุลดอรู้อ่ะตีอ่ะอะแล้วจังจนเราก็จ้องมากูกะวินเนี่ยดูจิตุลดอจิต
lo budget ku ti de lut daw ma phi shin ma lo so bi lo chano lo lut daw ku chano chait set ni nai bi da ba le okay a la ku a sin ma pye da la sia ho de ma pye ka da le okay ba sia ho jesus ba no sia ho pinya ye 38 do myin pe bo sanna pya chang nu chang da re chang ga ni thop pe khan lai ya da ne patat bi a sin myin pinya ye u si thana dutiya nyu cha yi mu chou u aw min ko set twae mi myan tin pya ka da ba ဥတ္တရောက်ခိုင်နိုင်ငံရေးကျင်းသားဟောင်းနေတဲ့ပတ်သက်တဲ့ဆက်သွယ်မေးမြန်းချက်ကိုလည်းတင်ပြရအောင်နော်ဟုတ်ကဲ့ခင်ဗျာဒီအစိုးရအနေနဲ့နိုင်ငံရေးကျင်းသားဟောင်းနေရဲ့မိသားစုဝင်တွေလူငွေရေးအရကူညီထောက်ပံ့မှုအစီအစဉ်ရှိမရှိဆိုတဲ့မေးခွန်းကိုဆက်မှအကြံပြုအောင်ရန်ကုန်တိုင်းလွှတ်တော်အစည်းအဝေးမှာမေးမြန်းမှုအတွက်တင်ပြတာကိုလွှတ်တော်ဥက္ကဋ္ဌကပယ်ချလိုက်ပါတယ်ဒီကိ
ကျန်ဒီနိုင်ငံရေးအကျဉ်းသားဟောင်းနေတဲ့ပတ်သက်တဲ့မေကွန်တစ်ခုမေးမြန်းဖို့ဒီတိုင်းဒေသကြီးလွှတ်တော်မှာတင်တာပေချခံရတယ်လို့ကြားလို့ဆရာအဲ့ဒါဟုတ်လားလို့ပါအဲဟုတ်ပါတယ်ဒီ30ရက်နေ့တလာ2018ခုစပြီးတော့ကျင်းပတယ်ဒီသတ္တမအကြိမ်ရောက်ကျွန်တော်နေဒီဒါဒီလွှတ်တော်မှာမေကွန်နေ့တင်ပါတယ်ကျွန်တော်မေးမြန်းမေးခွန်းတင်တော့နိုင်ငံရေးကျဉ်းသားဟောင်းဒီနိုင်ငံရေးကျဉ်းသားဟ
ကျွန်တော်တိုင်းဒေတာကြီးထိုးရတာနေလူမှုရေးရကိုကြီးပံ့ပိုးဆောင်ရဲ့ပြည်ရန်အစီအစဉ်ရှိမရှိဆိုတဲ့မိကုန်းလေးတစ်ခုကိုတင်တာပါတင်တဲ့အခါကျတော့အဲ့ဒီမိကုန်းကကျွန်တော်တို့လွတ်တော်ဥက္ကဋ္ဌနဲ့တွေ့ပြီးတော့လွတ်တော်ဥက္ကဋ္ဌကခဏနေပါဦးဆိုပြီးအဲ့ဒီမိကုန်းကိုပယ်လိုက်တယ်ဆက်ဒါကလေဒီမိကုန်းနေကိုကြိုပြီးဒီလိုမျိုးဟိုလွတ်တော်ဥက္ကဋ္ဌစီတင်ရတာဆရာတို့
ဒီကနေ့အစိုးရကိုသူတို့သူ့အဖွဲ့နေမှာเนาะရုံးဖွဲ့တဲ့စီစီပြီးတော့ဘယ်အားကတော့ပြီးပါဘယ်အားကတော့မပြီးပါနေဆိုသူ့ပတ်ပြီးပါကျွန်တော်တို့ကမေးရတာဖြစ်တယ်ဒါလေးပြောရရင်တော့ရှင်းဖွဲ့ကြီးကိုအခြေခံဥပဒေကသူတို့ကိုပေးထားတဲ့အခွင့်အရေးတရားတော့ဖြစ်နေတာပေါ့ဒါဆိုတော့ဆရာတို့ဒီလိုတော့ဥက္ကဋ္ဌကဒီလိုမျိုးခေါ်ပြောတယ်ဒါလေးတော့ခဏလေးစောင့်မအောင်ဆိုပြီးခေါ်ပြောတယ်
ဒီကကဝေးပေးဖို့ကုကြီးဖို့ဆိုတာကိုအဓိကမဟုတ်ဘူးလေကျွန်တော်တို့လိုချင်တာကမူတစ်ခုပေါ့နော်ဒီသက်ဆိုင်ရာသွားနေပြီးတော့နိုင်ငံရေးကျင်းသားတွေပေါ်မှာဒီလိုကုကြီးစောင့်ရောက်ဖို့မူရှင်းလဲရှိတယ်မရှိလဲမရှိဘူးပေါ့ကျွန်တော်တို့မူတစ်ခုကိုကျွန်တော်တို့ကမေးတာကွဲလဲချက်ကရတော့ကတွေးတယ်တွေးတယ်ကျွန်တော်တို့တွေးတယ်တွေးကွဲလွဲတာပေါ့သူကတော့လိုရရင်ဒါသူတန်းနိုင်ရင်သူတန်းနိုင်တဲ
ပါပြီးတော့မတူတော့ကျွန်တော်တို့ကမေးခွင့်မရတဲ့အချိန်ဖြစ်ခဲ့တယ်။ဆရာကဒီစတမအချိန်ဒီတိုင်းဒေသကြီးလွတ်တော်အစည်းအဝေးမှာမေးခွင့်မေးမြန်းဖို့ကဘယ်နှခုလောက်တင်ခဲ့တာလဲဆရာဒီတစ်ခုပဲခြားခံရတော့ကျန်တဲ့မေးခွန်းနေရာရောအဆင်ပြေလား။အဲဖြစ်ပါတယ်။ကျန်တဲ့အားလုံးကျွန်တော်အားလုံးကိုးကူမှာကျွန်တော်ကျန်တဲ့၈ခုသလောက်ရပါတယ်ဒီတစ်ခုပဲကျွန်တော်မရတာပါ။ဒါဆိုတော့ဆရာဒီတစ
ဒီလားတွေဆိုရင်တယောက်ပြီးတော့အခုဒီလားတွေဆိုရင်တယောက်ပြီးတယောက်သိကူတာနိုင်ငံမှာရှိပဲနဲ့သိဆုံးသွားတဲ့အခြေအနေတွေရောက်ရှိနေတာပေါ့နော်အဲ့အဲ့လိုတို့ရဲ့ဒုက္ခတွေတော့တချို့တော်လို့ရှိရင်မိသားစုတွေပါဟိုတကွဲတပြဲစီဖြစ်ကြတယ်ပညာရေးဆိုလဲသာသမီတွေကိုမအောက်ပံ့နိုင်ဘူးအဲ့အဲ့လိုဖြစ်နေတဲ့နိုင်ငံကြီးကျင်းသာဟောင်းတွေကို အကူအညီလေးတစ်ခုပြန်ရလိုက်မလားဆိုတာလေးပေါ့ဘိုးဘေးလေးမှာကျွန်တော်တို့ကိုယ်တိုင်ကလည်းကျွန်တော်တို့ဝေချင်းတဲ့မကူညီနိုင်ဘူးကျွန်တော်တို့မှလည်းကူညီနိုင်တဲ့အစင်မရှိဘူးကျွန်တော်တို့ကိုယ်ကိုယ်တော်မနေဖြတ်တန်းနေရတယ်ဘယ်လိုအဲ့လိုလူမျိုးတွေကိုအကူအညီများရနိုင်သလားဘယ်လိုအခြေအနေတွေရှိပလဲဟိုအတိုင်းဒေသကြီးသွားနေတဲ့အရင်ကမစင်းစားနေတော့ပါကျွန်တော်တို့မေးခွန်းလေးမေးလိုက်တဲ့အခါ
ဒီနေ့ကျွန်တော်တို့ရဲ့ဇန်နဝါရီလ3ရက်နေ့ကနေစပြီးတော့ဒီနေ့ကနေ့ထောင်ဆက်ရှိခုနှစ်ဇန်နဝါရီလ3ရက်နေ့ကစပြီးတော့ဒီနေ့ခန်းစားပုံမှာဒီစစ်တပ်ရဲ့မိမြန်ခဲ့တာပါအခုတော့ကျွန်တော်တို့သတင်းတွေကြေညာပေးဖို့အချိန်ရောက်ပါပြီ Cambodia Nengema, Data Saya, Yuka Wekala, Dream, Daikan Badia, Sion Yekiyo, Drone, Gimrane, Jaiku, Tisakelu, Pankantayare, Australia, Nengenda Diao, Diayunga, Dini, Amaga, Nimbe like Bare, Etet Chausa Shinni Yue, James Ricketson, Soduo, Nengen no Lungjo Yuri, Nepigere Nisola, Tonyaniga, Pansi, Dia, Swetara Pipare, Epishire, Lu Diayunga, Sumpia Yen, Tuha, Tonga, Nanigani, Sendi, Dream, Chamaka, Nanje Shini Bare, Akulu အမကရင်းတဲ့ဆုံးဖြတ်ချက်ကိုအောက်ယုံကဆုံးဖြတ်တာလို့ဗဟုတရားယုံရဲ့စာမှာဖော်ပြထားပါတယ်။အဲ့ဒီစာထဲမှာရစ်ကက်ဆန်ကိုအမကနဲ့မလွတ်တဲ့နဲ့အကြောင်းနဲ့သူ့အမှုကိုတရားယုံကဆက်ပြီးစုံစမ်းနေစေဖြစ်တယ်လို့ဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံမှာအာနာသိန်းအစိုးရကနေပြီးတော့ရွေးကောက်ပွဲကျင်းပမယ့်ရွှေဆိုင်လိုက်တဲ့အပေါ်မှာဥဆောင်ကန့်ကွက်ဆန္ဒပြသူ5ဦးကိုတရားစွဲဆ
ဒီနေ့2018ခုနှစ်ဇန်နဝါရီလ3ရက်နေ့ကရွေးကောက်ပွဲကျင်းပမှုအတွက်ဘန်ကောက်မြို့နယ်မှာဆန္ဒပြခဲ့ကြပါတယ်။အဲ့ဒီဆန္ဒပြပွဲမှာလူတရာကျော်ပါဝင်ခဲ့ပါတယ်။ဆန္ဒပြဥဆောင်သူတွေကိုစုပူအောင်လှုံ့ဆော်မှု ดุงาอุเทปูบีสุเวมุเนอานาบายเนกะเตียซเวสุเกบาเดเซอานาเต็งมุเรมะจากนะผิดปวาเดไทยနိုင်ငံမှာ2014ခုနှစ်ကစစ်တပ်ကနောက်ဆုံးချိန်အာနာသိမ်းခဲ့ပြီးတဲ့နောက်ရွေးကောက်ပွဲတွေကျင်းပပေးဖို့ဂရီပေးခဲ့ရမှာအချိန်ချင်းရွှေ့ဆိုင်းခဲ့တာဖြစ်ပါတယ်။အခုနောက်ဆုံးချိန်မှာတော့2019ခုနှစ်အထိ
ရွှေ ဆိုင် ထားပါတယ် ထိုင်း ပြည်ရင် အကြောင်း ကို BBC သတင်း ဌာန က ထုတ်လွှင့်ခဲ့တဲ့ ရုပ်တံ ကို Facebook မှာ ပြန်ပြီး ဖြန့်ခဲ့တဲ့ အတွက် တရား ရင်ဆိုင် ရမယ့် အကြောင်းသူ တယောက် ဟာ ပြည်ပ ကို ထွက်ပြေး တိမ်းရှောင် ရပြီး နိုင်ငံ ရေး ခုံလုံခွင့် ရဖို့ နီးလန်း တွေ ရှာဖွေ နေပါတယ် အသက် 24 နှစ် အရွယ် ချာနုံနန်း ရွန်ဆက် ဆိုတဲ့ အကြောင်းသူ ဟာ 2016 ခုနှစ် ဒီဇင်ဘာလ မှာ ဘရင် မဟာဘာဂျီယာ လောင်ကွန် အကြောင်း ရုပ်တံ ကို အများနည်းတူ Facebook မှာ ဖြန့်ပြီး ပြန်ပြီးတော့မျှဝေခဲ့တဲ့ အတွက် တရားရုံးကစင့်ခေါ်စာရောက်လာလို့ဘရင့်မိသားစုအသက်ရေးဖြစ်မှုနဲ့တရားစွဲခံရမှာဆိုရင်ပြီးခဲ့တဲ့သတင်းနှစ်ပတ်လောက်ကထွက်ပြေးလာတာဖြစ်ပါတယ်။အဲ့ဒီရုပ်တံကိုလူ2000ကျော်ကပြန်ပြီးမျှဝေခဲ့ပေမဲ့ချာနုနန်းကလူအခွင့်ရေးတက်ကြွလှုပ်ရှားသူဖြစ်တဲ့အတွက်သူနဲ့တခြားတယောက်ပဲတရားစွဲခံရတာလဲဖြစ်ပါတယ်ရှင်။လာမယ့်ဖေဖော်ဝါရီလ9ရက်နေ့တောင်ကိုရီးယားနိုင်ငံမှာကျင်းပမယ့်
to season in Jamabe, Yinjemu season to Kugo, Miaguria Beka, Pelepare, Olambe, Junine, Nananga Pudre, Yinjemu season, Nakugo, Fivaila, Liani, Miaguria Beka, Nebido, Saint Tomboma, Jimbabu season Tavare, Digini Maro, Adi season, Nakurega, Tukugu, Piatinejo, Miaguria Piovare, Donguria, Media Tuga, Miaguria, Boma Sosue, Yita Gerajo, Lusuare, Dabime, Bedrin Media Surado, Biosu Babu. တရုတ်ပြည်မှာပြီးခဲ့တဲ့နှစ်အတွင်းနိုင်ငံသားတရင်းတောက်တွေအလုံးလုံးရတာပိုပြီးတင်းကျပ်ခက်ခဲခဲ့တယ်လို့တရုတ်နိုင်ငံသားတရင်းတောက်များတင်ကဒီကနေ့ထုတ်ပြန်လိုက်ပါတယ်။တရင်းတောက်တွေနောက်ဆက်ခံရထိမ့်သိမ်းခံရရိုက်နှက်ခံရတဲ့ဖြစ်ရပ်တွေကိုလေ့လာစုံစမ်းပြီးထုတ်ပြန်လိုက်တာပါ။အဲ့ဒီလိုဖြစ်ရပ်တွေကြုံတွေ့ရတဲ့တရင်းတောက်ပေါင်းအနည်းဆုံး50ကျော်ရှိပြီးသူတို့ထက်
Yasugo, Wingo Mepeda, Jonga, the Lulepio Valle, Nangan Chat, the Rindau de Tio Pija, Mountain Yeta Ao, Anna Vainuiga, the Rindau Bizarre, the Ten Tome Pedro, Ramune, Chakainale, Shigerello, Eric Saint Kansama Popia Tavare. ပထမဆုံးအချိန်ဆီးရီးယားနိုင်ငံမှာပြည်တွင်းစစ်ပြီးဆုံးရင်ညီလာခံကိုရုရှားနိုင်ငံဆူချီမြို့မှာဒီကနေ့စတင်ကျင်းပပါတယ်ရုရှားအစိုးရကညီလာခံတရောက်ဖို့အတွက်ကုသလေထောင်းချောက်ရာကိုဖိကြားခဲ့ပြီးမြေဆီးရီးယားတိုက်ခိုက်ကုသလေတွေနဲ့ကတ်တပုံတွေအဖွဲ့အများပြားကသဘောထားပွဲလဲမှုတွေကြောင့်၄စိတ်ထဲကမထွက်ပဲညီလာခံကိုလာမတက်တော့ဘူးလို့ကြားသိရပါတယ်သူတို့ညှိနှိုင်းနေရတယ်လို့ညီလာခံနှစ်န
ဒီဆုံးရည်အတွက်ဥတီပြီးဖွဲ့စည်းပုံအခြေခံအသက်ကိုရေးဆွဲဖို့အတွက်ကြိုးပမ်းမယ်လို့လည်းသိရပါတယ်ဒေတာရင်းနဲ့နိုင်ငံတကာကနောက်ဆုံးရသတင်းတွေကိုနားဆင်ကြရတာပါရှင် ငါနဲ့ညချမ်း RFA ရဲ့အစီအစဉ်တွေဆက်လက်ပြီးတန်လှည့်နေပါတယ် ဥတီအောင်ခိုင်အခုတော့ပတ်စဉ်ကဏ္ဍတွေစပြီးထုတ်လွှင့်မှာဆိုတော့လူမှုစည်းဝါးကျင်းပုံမြင့်အစီအစဉ်ကိုတင်ဆက်ပေးကြရအောင်နော်ဟုတ်ကဲ့ခင်ဗျာဒီဦးမျိုးလွင်အပတ်စဉ်တင်ပြနေတဲ့အစီအစဉ်ပဲဖြစ်ပါတယ်အခုဒီဘက်မှာတော့စာနာပြအကြောင်းသားအကြောင်းသူတွေအကြောင်းထုတ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆွေးနွေးထားပါတယ်ဒီအစီအစဉ်ကိုကျွန်တော်ကဖတ်ကြားပေးထားပါတယ်ခင်
ကိုယ့်ရဲ့ပိုင်ပြည်သူတွေအထူးစိတ်ဝင်စားနေတဲ့ပြဿနာတစ်ခုကတော့စာနာပြလို့ဆိုပြီးရန်နာဘုံတက်ကတော့ကကြောင်းသားတချို့နဲ့တခြားနည်းပညာတက်ကတော့တွေကကြောင်းသားတချို့ကိုကြောင်းတက်ခွင့်နဲ့ရက်ဆက်လိုက်တဲ့ကိစ္စပါ။နိုင်ငံရေးသမားတွေနဲ့တက်ကြွလှုပ်ရှားသူတွေကတော့ပညာရေးဌာနအနေနဲ့အဲ့လိုမလုပ်သင့်ဘူး။ဒီလိုအရေးယူလိုက်ခြင်းအပြင်အရင်အစိုးရဆက်ဆက်ကလုပ်ခဲ့တာနဲ့အတူတူပ
Jong Sia Siama Ucho Dube a chin chinibo, Jong Nari Donso Mune, Drue Locha Murego Chinime, Tetanago Lulu Cauche Machadin Bulu Pione Made, Trabola video finego chin, Sanapia Jong Nariha, Napusi Rego si Alanwe Tombi, Decado Wenegani descent, Satin Zonde Wembu Chuzara Twin Made, a pianlam Pioso Jara Rego Chien, Jong Nat Choye me and Jimu. เสียเสียมาတွင်ね จ้องอุชุตูတွေကိုမနာခံမှုစတာတွေကိုလည်းတွေ့နိုင်ပါတယ်ဒီအချက်တွေပေါ်မူတည်ပြီးသက်ဆိုင်ရာจ้องစီမံခံဝေးရေးအဖွဲ့ကစီဝေးထိုင်ပြီးတတ်မှတ်စီကံချက်တွေနဲ့အညီအရေးယူဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုထားပါတယ်จ้องသားတွေကပဲမှားသလားจ้องစီမံခံဝေးအုပ်ချုပ်ရေးအဖွဲ့ရဲ့ဆုံးဖြတ်ချက်ကပဲလွန်သွားသလားဆိုတာအခုတစ်ပတ်
လေလာဆွေးနွေးကြည့်ကြအောင်ပါကျောင်းသားတွေဆန္ဒပြရတဲ့အဓိကအကြောင်းရင်းကတော့ပညာရေးဘတ်ဂျက်တိုးမြှင့်ပေးဖို့ကိစ္စပါကျောင်းသားကျောင်းသူတွေအနေနဲ့ကိုယ့်လက်ရှိကျောင်းမှာစာသင်ကြားနေတဲ့ကိစ္စကျောင်းမှာလှုပ်ရှားတဲ့ကိစ္စတွေအပါအဝင်ပညာရေးကိစ္စကိုစိတ်ဝင်စားလို့လူအပ်ရင်ဆွေးနွေးတင်ပြစီယုံလှုံ့ဆော်နောက်ဆုံးမရရင်ဆန္ဒပြတောင်းဆိုတာသဘာဝကျပါတယ်အခုဆန္ဒပြရတဲ့အဓိကအကြောင်းရင်းဟာတိုင်းပြည်ဘတ်ဂျက်မှာပညာရေးအသုံးစရိတ်တိုးမြှင့်ရေးကိစ္စပါတကယ်လို့အဲ့ဒါလို့ပညာရေးအသုံးစိတ်တိုးမြင့်မှုလိုအပ်တယ်ဆိုရင်ပထမအဆင့်ကိုကျောင်းကကျောင်းသူကျောင်းသားတွေဆရာဆရာမတွေအရင်နားလည်လာအောင်ကိုထင်မြင်ယူဆတာကိုထောက်ခံလာအောင်လုပ်ဖို့လိုအပ်ပါတယ်ပြီးရင်ဒီကိစ္စဟာတတိုင်းတစ်ပြည်လုံးနဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်တခြားတက္ကသိုလ်နဲ့ကျောင်းသူကျောင်းသားတွေလက်ခံလာအောင်လည်းစီယုံတင်ပါတယ်ဒါတင်မကဘတ်ဂျက်ကိစ္စဆိုတာအထူးသဖြင့်လွှတ်တော်နဲ့တက်ဆိုင်နေတာမို့ဘတ်ဂျက်ဆိုင်ရာလွှတ်တော်ကော်မတီတွေဘတ်ဂျက်ကိစ္စဆွေးနွေးနိုင်မယ့်အမတ်တွေနဲ့တွေ့ခွင်တောင်းကိုလူလာချက်တွေကိုဆွေးနွေးပြောဆိုသင့်ပါတယ်ပြောင်းလဲလာတဲ့အခြေအနေအောက်မှာကျောင်းသားတွေဟာအဲ့ဒါလိုတွေးခွင်တောင်းနေဆိုရင်အမတ်တွေဘက်ကလည်းလက်ခံတွေးဆုံကြမှာအသေးကြပါပဲနောက်ဆုံးဒီကိစ္စကျောင်းသားအများရဲ့လူလာချက်ဖြစ်လာပြီးအမတ်တွေဘက်ကလည်းလက်မခံမှုဆိုရင်တော့ဆန္ဒပြဖို့စဉ်းစားနိုင်ပါတယ်ဆန္ဒပြမှာဘတ်ဂျက်ကိစ္စဖြစ်တဲ့အတွက်လွှတ်တော်ဘက်ကသိလာအောင်ဘယ်နေရာမှာဘယ်လိုဆန္ဒပြမလဲစဉ်းစားရပါမယ်နောက်ဆုံးတခြားနေရာတွေမှာပြလို့အဆင်မပြေဘူးဆိုရင်ကိုတက်ကတူရှေ့မှာစုစည်းဆန္ဒပြလို့ရပါတယ်။ကျောင်းဝင်းထဲဝင်မယ်။ကျောင်းဝင်းထဲကထွက်လာမယ်။ကျောင်းသားကျောင်းသူတွေကိုရင်ရင်ကျေးပြောဆိုဆွေးနွေးပြီးကိုယ့်ရဲ့ဆန္ဒပြလှုပ်ရှားမှုထဲမှာပါဝင်လာအောင်စည်းရုံးတာမျိုးလုပ်ရပါမယ်။ကျောင်းပရဝင်းထဲဝင်တာစာသင်ကြားနေရာစာသင်ကျောင်းတွေထဲခွင့်ပြုချက်မရဘဲဝင်ဖို့ကြိုးစားတာမျိုးကတော့ဆန္ဒပြရာမရောက်ဘဲပညာသင်ကြားနေတဲ့စာသင်နေတဲ့ကိုယ့်လှုပ်ရှားမှုမှာမပါဝင်နိုင်သေးတဲ့တခြားကျောင်းသူကျောင်းသားအများကြီးကိုအနှောက်ယှက်ပြုအားရောက်တယ်လို့ပဲလိုက်နာပါမယ်လို့လက်မှတ်ရေးထိုးထားတဲ့ကျောင်းစည်းကမ်းတွေကိုဖောက်ပြက်ရာရောက်ပါတယ်။ခြုံငုံပြီးပြောရရင်အခုဆန္ဒပြပွဲနဲ့ပတ်သက်ပြီးဆန္ဒပြကျောင်းသားကျောင်းသူတွေဘက်ကအားနည်းချက်တွေအများကြီးရှိခဲ့တယ်လို့ဆိုတာပါ။ဒီလိုဖြစ်ရတာလဲတိတ်တော်မဆန်းပါဘူး။အရင်စစ်အာဏာရှင်ခေတ်ကကျောင်းသားတွေဟာသူတို့ရဲ့အဓိကတာဝန်ဟာဘာလဲ။ဒီအတွက်ရှေ့ကျောင်းသားကြီးတွေလိုဘယ်နေရာမှာဘယ်လိုပါဝင်ရမလဲ။ကောင်းကောင်းမသိခဲ့တာဒီပေးလမ်းပြပေးမဲ့သူမရှိခဲ့တာကနေပြီးစပါတယ်တကယ်တော့ကျောင်းသားတွေရဲ့အဓိကတာဝန်ဟာပညာကိုကောင်းကောင်းတက်မြအောင်သင်ယူဖို့ပါစစ်အာဏာရှင်အစိုးရကပညာရေးစနစ်ကိုဘလို့ဖျက်ဆီးထားစီဖြစ်ပါစေမရတဲ့အခြေအနေအောက်ကနေပညာကိုတက်မြအောင်ကြိုးစားကြဖို့ပါပဲကျန်တဲ့လှူရှားမှုအားလုံးကလည်းအဲ့ဒါလိုကိုယ်တိုင်ပညာတက်မြောက်ရေးတတိုင်းပြည်လုံးကကျောင်းသားတွေပညာကောင်းကောင်းစီးပုံနိုင်ရေးပညာတက်မြောက်ရေးကိုဗဟုပြုထားရပါမယ်နိုင်ငံရေးလှူရှားမှုမှာပါဝင်တာဆန္ဒပြတာအားလုံးအဲ့ဒီရွယ်ကျဲအောင်မှာပဲရှိနေဖို့လိုအပ်ပါတယ်ပညာကောင်းကောင်းသင်ကြားနိုင်ရေးအတွက်စာသင်ကမ်းတွေကပြဿနာတွေကိုတက်နေတဲ့ကျောင်းကပြဿနာတွေကိုနေထိုင်ရာခရိုင်ပြည်နယ်ကပြဿနာတွေကိုတိုင်းပြည်ကပြဿနာတွေကိုပါဝင်ဖြေရှင်းနိုင်အောင်ကြိုးစားကြပါမယ်ဒါပေမဲ့ဘာတွေပဲလုပ်သည်ဖြစ်စေကိုတိုင်ပညာတက်မြောက်ရေးနဲ့အခြားသောကျောင်းသူကျောင်းသားတွေရဲ့ပညာတက်မြောက်ရေးကိုတော့မျက်ခြေမပြတ်ဖို့လိုပါတယ်ဒါမှသာစီအာနာရှင်တွေမတရားတဲ့အစိုးရတွေရဲ့ဖိနှိပ်မှုတွေကိုစန့်ကျင်ရာရောက်မှာဖြစ်တယ်လို့တိုင်းပြည်ကောင်းအောင်တိဆောက်ရလဲရောက်ပါမယ်ခေတ္တကစီအာနာရှင်ခေတ်ကရောဒေါ်ဆန်းစုကြည်နိုင်ငံရေးတဲ့ဝင်ရောက်လာတဲ့ကာလမှာပါကျောင်းသားတွေရဲ့အဲ့ဒီအဓိကတာဝန်ဆိုင်ရာကိစ္စတွေကိုပြောဆိုလမ်းညွှန်မဲ့နိုင်ငံရေးခေါင်းဆောင်တွေမပေါ်ထွန်းခဲ့ပါဘူးအစိုးရနဲ့ပညာရေးစနစ်စိုးကိုတိုက်ခိုက်ဖို့လောက်ပဲအာရုံစိုက်ပြီးတကယ်အရေးကြီးတဲ့အဓိကကြတဲ့ကျောင်းသားတွေတယောက်ချင်းပဲဖြစ်ဖြစ်အလုံးမဲ့ဖြစ်ဖြစ်ဘလူအချင်းချင်းအောက်မှာမဆိုပညာတက်မြောက်အောင်ကြိုးစားရမယ်ဆိုတဲ့ရည်မှန်းချက်ပျောက်နေတာတွေ့နိုင်ပါတယ်ပြီးခဲ့တဲ့2012ခုနှစ်ဇူလိုင်လ6ရက်နေ့ကဒေါန်ဆန်းစုကြည်ကကျောင်းသားတွေကနေပြီးတော့မကျင်တဲ့လို့ဆန္ဒပြတယ်မိမိတို့ဆန္ဒတွေပေါ်ပြတယ်ဆိုတာဒါဟာတကယ်တော့အင်ပနန်းမှသဘာဝကျပါတယ်ဒါလူငယ်တွေရဲ့သဘာဝပဲဆိုပြီးပြောခဲ့ပါတယ်နှစ်ပေါင်းများစွာအတွင်းအဲ့လိုစကားမျိုးအချင်းချင်းပြောဆိုခဲ့ပြီးအဲ့ဒီထဲမှာကျောင်းသားတွေအနေနဲ့ပညာတက်မြောက်ရေးဟာဘလောက်အရေးကြီးတဲ့အကြောင်းပညာရေးစနစ်ကောင်းကောင်းဆိုးဆိုးအထူးကပညာကိုမရရအောင်မတက်တက်အောင်သင်ယူရမယ်ဆိုတဲ့စကားမျိုးမကြားသိရဘူးပါဘူးအခုရနာဘုံတက္ကသိုလ်မှာဆန္ဒပြတဲ့လူငယ်80ကျော်ကိုလည်းအဲ့လိုအတွေးခေါ်တွေကနှွမ်းမိုးထားပုံရပါတယ်ဒါကြောင့်နောက်အခုလိုဝမ်းနဲ့စိတ်မကောင်းစရာအဖြစ်မျိုးမဖြစ်ရလေအောင်မ
ဒီနေ့ကျွန်တော်တို့ကတော့ဒီမိုကရေစီအစိုးရရဲ့တာဝန်လဲဖြစ်ပါကြောင်းတင်ပြလိုက်ရပါတယ်။ ဦးမျိုးလွင်ရဲ့လူမှုစီးပွားကျင်းပမြင်အစီအစဉ်ပါခင်ဗျာ။ဟုတ်ကဲ့ပါအခုဆက်လက်ပြီးတော့ဆင်းရဲဆိုတင်ဆက်တဲ့ကရင်နီတိုင်းရင်းသားဘာသာအစီအစဉ်ကိုထုတ်လွှင့်ပါမယ်။ဒီအစီအစဉ်မှာကရင်နီပြည်တွင်းကသတင်းတွေကိုနားဆင်ရမှာပါရှင်။ ແລະເປັນເພສີດີກລັບຈາກແທກິຈາດຣີກຍາບີດີປລິນດີເປກຍາລິງວາຕະລັນເບຟເອຄວີນໍຫໍລຸດເຊຸເປດຣີກຍາຣີນມາອະຄຸພຣານນໍບຸນຊິປາດຣີກລໍທີນມາມິດີຊິມບາເລຄແຄກິນບີບີກເລເຕປເຣນາດໍຄຸພູດປຣຊິເມກຍານືກຶດຍາກລໍມາແບງນີ້ແມປູທຶຈິແມປາປແຣກຍາລິກິປຄຍາດູຫິນດີຣີກຍານາຍິກຣີກຣີມາຍູເອສຍາປລໍນຶກຸນນີປລໍລາຕິມາຣຄຸເຕມາບີເອຊີເອຄູປາ มันนักเก็บปีปีดีกี้ให้เป็นเคสชิปาเปรย์อะไรกันนะมีเจ้าผู้ลีเลนึงตัวก็เฮติโอนี่ก็บีแค่นี้เจ้าหนูหัวแค่เนอะไรกันเหรอเพื่อนเยอะตาอู้สุดาหูหาส่งสัญเสริมพิเศษเยอะตาอู้หาเกมปีปีพ่อมาตัวอีมาปัตตานิเซียเจ้ามีชิบูดาพีดูบาเวดาพีดูดีเลติบาเวทำไมเราเลติบาเวเด็กเกลือตัวเราเยอะตาอู้เด็กแก่มันเลยส่วนใหญ่เนาะที่มันลุ่มที่ลุ่มกันเก่ง ยัตตาสั้นๆที่อุเวเนี่ยนี่ตู้ตู้เนี่ยมีตาสุตายไว้ตัวละกองคู่ลูกในสุสีสมัยเด็กลุงเอรีโรละกองเนาะแล้วพวกเลยคู่ตัวเต็มไปยามาบ่เท่าท้าขันใครมามาเลยเนี่ยตาสงสุยก็สอนไปมาไปเนาะคู่สุยานี่เนี่ยตีท่าละก็ตู้ดียัตตาหกเชนหกเชนสุดแล้วพอมาสิสิเซไปพิจิตรี แต่ที่ที่บีดิสเบลเลสเซนิเชคเกอเบกานาเคมบีบีกลิปุสเซนาโดสุปุตเพรชิเมกิอันโยโดสุปุตเพรอุปายเลซูอินเนอิงเงียนโยยาบูทิจินิมุปาเพรกยาลิเกพระคัคคุตุเฮนิตุบิสนวาริเลอเซชินาดาเคนโยอเบกานาเตเรเยนโยกิมฮะกุพระนาเจปุสติกิเรจิริยาโจเตเนอิงเงียเอซิเดลิโอเทนิเซเยพิมินิผู้อุปติอักลาโกลอนิเนโตเฮโรกิมฮะเซปุปยาเจจัตรานิดูเอชินาปอมมาเซกุเนเพรดิเกซาโกเมเมนซันซันพอทุนไนมาดาลินดีซานาทุโพมุริยายัตตามาเวผิดไปเลยโตโมเอโนดี
go to get up to pay a year nine poke guard or the satite, look and somewhere to apple, lungerigar or some piatajavare, dear poma, amianzo, look and somewhere madalin, general, lashi, down so near it, piston the yata met nita shibaraka. เดจอเตเตเรอุลโยทิอันเยเดลโยทินิเซพรนาเจพุสิทธิกิมมุสิปุปะเจจตรานิอเรปอลัตพุพรนาเจพุสัญญาเยเปเตนิรุเปเซสุสะเฮตตะรอเอสิเตนิโตอคุเคเปตานิกะตุเอสิทออัญญิญิเช รอเดลโยทินิเซเนพุตพุอเปคะจตรานิพรนาเจพุสัสสุเยเดเปจอซุโลกะคินิเซฮอติ ဒီတက်မတော်ကလည်းဒါသူစုံကိုဖွဲ့စစ်နေပါတယ်ဒါတမိတို့လည်းတိပါတယ်ဟောဒါပြန်ပြီးလည်းတင်ပြထားတာတွေ့တယ်ဒီတပ်ပိုင်းကလည်းဒါတင်ပြထားတာတွေ့တယ်နောက်သူတို့စီစစ်ဆောင်ရွက်နေတာပဲရက်စက်တစ်ခုမရလာဘူးအဖြစ်တစ်ခုမထွက်လာသေးဘူးဒါတစ်ခုမှသူတို့တစ်ခေါ်ယူတွေးဆိုညှိနှိုင်းမှဒါဆောင်ရွက်နေတာကိုတွေ့ရတယ်ဒီပေါ်မှာကျွန်တော်တို့အားလုံးကစိတ်စီတီးခန့်စွာဒါဥပဒေရဲ့အဖြ
ဲ့ဆင်ခြင်တုံးတက်ပြပါပြီးဇန်နဝါရီလညရှင်နိုင်ရှဲမော်လီအခင်းရောအိုဘီကယာလီကေအကူပရဆိုဗီမေဟိုယာအခါလင်းရတကေအကူတာယူအကူခေထေခက်ကလကညာချောဟေတူရောယင်းရောနာရှိထရတခေယေကီရိုမေဖူခုညာယင်းရောမှာအရေပလန်တဖွညောပရဟေတူပြီးဇန်နဝါရီလညရှင်နာဆွဆက်အခင်းရောတေဘေချောဇူကျွတ်တဆုညတူအဖရဒူလျောထင်းနိဆက်ဖရနာချက်ဖူဆက်ဆွနာပုံမဆက်ကူယေ
ตะเบจ้อซูทุจิปลิหานิปาตุอสิโตรออภเรตานิกาทออเสญีชิพรณาเจพุสิติเยปโลกาคินิชาตุเอสติเบสนวาลแลงีชนะลุยเสอะเคนยอฮิตุนิเฮเบเตรนาอปโลนิปโลดปานกูบีวีเอ็นซีอปโลกูมุกิเตปาตินาลาหุดิโมคราซีปาตินุอุจาโตมาลาเตมาฮอดกูเตมาบีเอซีเอกูเนปาตะเดรอ ပြာလီပရမီတာချူချာပါတီကီတရီဇာတေမိုင်းဒီကူတေမာတိုကုဒေနီယာဟင်းဒီဘီစနဝါရီလဲနီရှင်ညာတဲခေနပရနီဘယ်လောပလီဟီတရီဒေနုဘယ်နတိုဟေမာကရာတေမိုင်းအစီအငီဟိဘယ်ပလီဟပူပါပရအဆက်ခဲနအငီချပါဟင်းဒီဖူနလာတေမာပါဟီချီဟောမနာတေခုညာတရီချိုဖဲဟီတိုယေတနာကူမာတရီဟိဘယ်ကီချီပူပါလူပရကုဒေနီယာဟင်းဒီဖူနပရ ချူတိုတရီချာနာဘီဒီဆေဘလက်တန်နီရှိယခေပြာလီကလီခဲဘေနာတမီတီယခုတရီယေနကွချနာတေကချုကီယညီတရီယိုပတိကလျာကဲဒနပရတရီချာကူဟိဘေလာလီကခေနာတေရဒူတီရောကွချုပလျာတေကချုကီယတမီယညီအနီပရဟေပိုနီဒီဖူနလီဘူဘာချက်ကလီနာကင်ပီပီအပလေအတေမာချိုဟဒကူတေမာဘီအနာဒရီဒါရန်တာရှင်ညာမာလဲနီရှိတေတဲခဲနဒဟီဟော มันเอางี้เตือนเลยรอเปียกยาดิทิวแต่สุดท้ายทุกทางคิดดูเนื้อแพร่สัจจะให้แบบคิดชุดยาบีอันนั้นนี่ดิชนีน่ะอุติเสริบุบยาเจ้าก็ได้กูเนื้อชิวแต่คุณยาแอนดี้บุบยาเจ้าก็ได้กูเนื้อแต่ก็จุกอีอย่างงี้จะเติบมาแพร่ให้แบบคิดชุดยาโตเตือนนะยูเอ็นเอฟซีอัพโหลดเนื้อแพร่เรื่องตัวตานี่เป้เมียจะลีเล่เงี้ยตัวลีโฮตะกูตะเฮียนเหรอเหตุตัวตานี่เป้ห่อปีกตานี่ตัวลีโฮเสียแค่เนี่ยรออัพเรสเซ็ปโลป้าเหตุนี่ก็เนี่ยเอ
my job was taken. She and I never could not jar. The money Johnson be done and lean and jars raw. Says a mile at him, a funny be. Go yet, Mita Zukesa, go yet, go by and change Peter Kaja. Dihau, Dina, change the night, you must name as the Chuale, same a barrow, the Chuale, pay money be. Ray to that Benny Bay, Mitchell Lille, and ye, Zippo Piaget, shit he, Luplo shit he, Abekana Mabu shit he, Lille Nate de Sharia shit he, a turtle, Dully Hope, Mu Peshit he, ye, the plots in the Lunia Auto, a cook he, Ray to that Benny, Mitchell Lille, the Sully Hook, Guinea, the Piate set up at the Gunny Gray. Dimoso Vimro, Toku Tuli Hunyo, Etu Tanipe Ho, Kayalile, Na Lakili Lenyo, Vitia Tuli Ho, Shia Kenya Na, Katani Tuli Ho, Kenya Ho. Abjay, Etu Tanipe, Sasam Wesitiki in Yenyo, Sipu Piace, Dieta Nipe, Ruta Tumitu, Etu Doro, Suli Ho, Tihinyo, Nipe Ho, Tihinyo, Nipe Hito, Singinitu. A pre o dobi ku mu pesit hinyo, hebe ni dipa is a pushit hina, a singoto a kuki, hebe zani dipa, a singoto, rore hitu ni, mizeli le yinyo, a sisaplo papa don your pre, hitu. Wado Kalidia, Kamyamya, Kapya Kalidi, Yani de Kajaro, Miki and Palas, Hatim of Yota, Tajamaru, the Yama, the men of Kikeshida. Nabi. จมารุดีกับยากลีเนี่ยบาริญาเลยสุกัญญาเนี่ยกัญญากัญญาเนี่ยเก็บบาริเก็บบาริเนี่ยก็ย้อนอีกย้อนเราเนาะอาจจะมาเกย่าสาเตเนี่ยขาเราเนี่ยแค่ชีบาเจ้าเลยสุนี่มาเรียเลยนี่มาคุณนายเลยกัญญาสกามาเปียวปีจ้าเราเกย่าสุนี่เกย่ามาเปียวปีจ้าเราอาจจะติญญาเราตุลุสกาสับยังตุลุติญปีญาเราเอ็มบีแค่ลีชูโรชีบาน คุณยาบิเกียลิเกกุยตุลิโฮสิทธิเนาะเอตกิเฮตุตานิเปฮอกะยาลิเลนาลยาคิลิเลสิทธิฮอะทุตุดอพยัตเรอะคาลิเนาะตกิเฮตุตานิเปพยัตเรลิเลเนาะอะอูฮอสิงหินิติเนเปเปตริยะจุกะดอมีเนาะรอชิมาบะกุเปลบะทุโบนาเดชโชตริเปปา
ဒီနေ့ညစီစဉ်လေးဒီမှာနေမဲ့ရနာခွင့်ပြပါခင်ဗျာတော်ရရှင်မင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညတညဖြစ်ပါစေလို့ RFA ဝိုင်းတော်သူဝိုင်းတော်သားတွေကကုစားဆုမွန်ကောင်းတောင်းလိုက်ပါတယ်နားဆင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်တော်တော်ရှင်မင်္ဂလာရှိပြီးဘေးရန်ကင်းတဲ့ညတညဖြစ်ပါစေလို့ You have been listening to Radio Free Asia.